他在外面等着。OK。哎，你们在一桌。OK。在哪儿？在哪儿？哎，好比。ဒီနေ့ပြည့်တဲ့ကြီးလဲမိုဘိုင်းလိဂျန်ဂိမ်းဆော့ရင်းနဲ့တကယ်ချင်းနေတဲ့သူရွှေရှင်မှုတွေကိုမျှဝေနိုင်ကြပါတယ်လို့ကျွန်တော်ဆုတောင်းပေးပါတယ်ဗျာ။